mingla ba khmyar chano ga raw belin sia sia thu aw lan phit par de khmyar di kini ma mai swei lo ko chano ga lat pwin sin me asi yin bo no a la le pyo pya pi ba me pyo pya pi de kha ma chano lat twei lo pya ma phit par de a raw parama u so ni ne di yariya ga ngwe gung chi cha le ma mya aw bo no ngwe gung chi cha ma mya de a pi ma kai kitha le ma mya aw a lou le ma mya aw ပြီးတော့ကျွန်တော်တို့အလွယ်တကူရှာဖွေပြီးလုပ်ကင်လို့ရတယ်ရေရယာပစ္စည်းတွေပါဝင်ပါမယ်အဲ့တော့ဒီရေရယာကအများသောအားဖြင့်ကတော့ဒီအနောက်တိုင်းလောကီပညာနည်းပေါ့နော်အနောက်တိုင်းလောကီပညာနည်းဖြစ်ပါတယ်အဲအဲ့ဒါကကြတော့ကျွန်တော်တို့ဟိုငွေကြေးလက်လာပါပေါင်းများစီဖို့ပေါ့ဟိုသူတို့လောကီပညာရှင်တွေကတော့ဘယ်လိုရင်ညွှန်းလဲဆိုတော့ချမ်းသာကြွယ်ဝစေမယ့်အစီအရင်လို့ဟိုခေါ်ပါတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်ကတော့အများကြီးချဲ့တွေးတာပေါ့နော်ဒါရောင်းမှန်းဝယ်မှန်းပွင့်လန်းစီမယ်အစီရင်လည်းဖြစ်တယ်လို့လက်လာပါပေါ်ကျွယ်ဝမှမယ်အစီရင်လည်းဖြစ်တယ်အဲစီတင်လို့ဆိုတာပေါ်များမယ်အစီရင်လည်းဖြစ်တယ်လို့ဆရာကတော့ယူဆပါတယ်ဒီလိုပဲသတ်မှတ်ပါတယ်အဲ့တော့တော်တော်ကောင်းတဲ့ရေရယာနီလန်းလေးဖြစ်ပါတယ်အစီရင်ပေါ့နော်အဲ့တော့ဘာဒီလိုအပ်လဲဆိုတာကိုဆရာအရင်ဆုံးရှင်းပြပါမယ်ဘာဒီလိုအပ်လဲဆိုတာကကျွန်တော်တို့ပကံလုံးလေးပဲဖြစ်ဖြစ်ဒီလိုချွေပကံပြားလေးပဲဖြစ်ဖြစ်လိုအပ်ပါတယ်ကျွန်တော်ဒီမှာပြထားပါမယ်နော်ပကံလုံးမဲ့ဖြစ်ဖြစ်ခြေပကံများလေးပဲဖြစ်ဖြစ်အဲ့ဒါလိုအပ်ပါတယ်ပြီးတော့ကျွန်တော်တို့တွယ်ချိတ်တစ်ချောင်းလိုပါတယ်တွယ်ချိတ်တစ်ချောင်းလိုတယ်ပြီးတော့ကျွန်တော်တို့ဆန်ပေါ့နော်ဆန်လိုပါတယ်ဆန်အနှင်းငယ်ပေါ့နော်ဆန်အနှင်းငယ်ပေါ့ပြီးတော့ကျွန်တော်တို့စားပေါ့စားလိုပါတယ်စားလိုပါတယ်စားလိုအပ်ပါတယ်စားပေါ့နော်စားလိုပါအိမ်သုံးစားပါဒါအိမ်သုံးစားပါနော်အိုင်ယိုရင်းစားလားတန့်စင်မီတာစားလားရတယ်စားပြင်ရတယ်တွယ်တကြားပေါ့နော်တကြားလိုပါတယ်တကြားလိုတယ်ဆန်လိုတယ်စားလိုတယ်တွေ့ချိတ်ပကံလုံးလေးလိုတယ်အမျိုးအားဖြစ်တော့၅မျိုးလိုမှာပေါ့နော်ကဲ၅မျိုးရပြီ၅မျိုးရပြီဆိုတော့ကျွန်တော်တို့ကနေ့ရက်တွေအချိန်တွေနာရီတွေမလိုပါဘူးနော်အဲ့တော့ဘု து ဘု து ကမှလည်းပူဇော်မှာမဟုတ်သလိုကျွန်တော်တို့ကအစီရင်ဖြင့်ဓာတ်ဆင်ထားမှာဖြစ်ပါတယ်ဘာကိစ္စလဲဆိုတော့ငွေကြေးလက်လာပါပေါင်းများစီဖို့ချမ်းသာစီဖို့ကြွယ်ဝစီဖို့ရောင်းမှန်းဝယ်မှန်းပွင့်လန်းတိုးတက်စေဖို့ကိုယ်စီးပွားရေးတွေကိုယ့်ရဲ့အလုပ်ကိုင်းတွေကောင်းစေဖို့အထူးအားဖြင့်တော့ကိုယ့်အိမ်မှာစီးစိမ်ဥစ္စာတွေပေါများစေဖို့အစီအရင်ဖြစ်ပါတယ်အဲ့တော့တွဲချိတ်တစ်ချောင်းလိုပါတယ်ကျွေးပကံများလိုပါတယ်ဒါလေးကိုကျွန်တော်ကဒီအလဲမှာချပါမယ်အဲ့တော့တွဲချိတ်လေးကိုအလဲမှာချမယ်အဲ့တော့ကျွန်တော်ဆန်လေးနည်းနည်းထည့်မယ်ဆန်ကိုတော့ကျွန်တော်ကတော့ဒီလိုရေတံမှုအဖုံးလေးနဲ့ကျွန်တော်ထည့်လိုက်မယ်နည်းနည်းထည့်လိုက်မယ်ဟုတ်ဆိုတော့သူကညီတူညီမျှထည့်ရမယ်လို့သူကဟိုကရှင်ညွှန်းထားတာဖြစ်တယ်ကျွန်တော်ကဒီဆန်ဖုံးလေးဒီရေတံမှုကိုအဖုံးလေးအပြည့်ပေါ့နော်ဆန်ထည့်လိုက်ပါမယ်အဲ့ဒါလေးထည့်လိုက်မယ်ပေါ့နော်အဲ့ဒီထည့်လိုက်မယ်ပြီးရင်ကျွန်တော်တကြားပေါ့နော်တကြားလေးထည့်မယ်တကြားကိုလည်းရေတံမှုအဖုံးလေးနဲ့ထည့်မယ်ဒါဆိုရင်ညီကညီမျှဖြစ်သွားတာပေါ့ဆိုတော့တကြားကိုရေတံမှုအဖုံးလေးအပြည့်ထည့်လိုက်မယ်တခြားကိုရေတံမှုအဖုံးလေးပြည့်ထည့်မယ်နော်ကဲဟုတ်ထည့်လိုက်ကဲတွေ့ချိန်လဲထည့်ပြီးပြီဆန်လဲထည့်ပြီးပြီတခြားလဲထည့်ပြီးပြီနော်အဲ့တော့စားပေါ့ဗျာစားထည့်မယ်စားလို့လည်းပဲကျွန်တော်ရေတံမှုအဖုံးလေးနဲ့အပြည့်ထည့်မယ်စားအောင်လေဒီတံမှုဖုံးနေအပြည့်ထည့်ပါမယ်အဲဒါဆိုညီလူများလူဖြစ်သွားပြီပေါ့နော်တဖုံးစီပေါ့ဟုတ်လားကဲထည့်မယ်ထည့်လိုက်ကဲဒါဆိုရင်ပြီးသွားပြီအရေရာစီရင်ရဒီမှာလည်းပြည့်စုံသွားပြီဆိုတော့ဘာပါမလဲကျွေးပကံလုံးမဲ့ဖြစ်ဖြစ်ကျွေးပကံများပဲဖြစ်ဖြစ်ဒေးလေးပါမယ်ပြီးတော့တွေ့ချိတစ်ချောင်းပါမယ်စံပါမယ်စားပါမယ်ကြားပါမယ်နော်ဒါဆိုရပြီဒါဆိုရင်လည်းသူကဘာလို့ရမှာလဲဆိုတော့မိမိကိုယ်ကိုယ်ရာဘာသာလိုက်စူတောင်းရမှာလေကျွန်တော်ပြောပြီးပါပြီစီးတဲ့ဥစ္စာတိုးပွားစေဖို့ရောင်းမဲ့ဝယ်မှာပွင့်လန်းတိုးတက်စေဖို့ငွေကြေးလက်လာပါပေါ့ကြွယ်ပါဖို့ဆိုစူတောင်းပါအစူတောင်းပြီးရင်လည်းသူကဒီဟာကိုမိမိရဲ့အိမ်ခြံဝန်းထဲမှာပဲဖြစ်ဖြစ်မိမိရဲ့အိမ်ရှိမှာပဲဖြစ်ဖြစ်အရေးရတဲ့နေရာမှာပဲဖြစ်ဖြစ်ဟောဒါချထားလို့ရတယ်ထားထားလို့ရတယ်ကိုယ့်ရဲ့အလုပ်စုပ်ဝဲမှာပဲဖြစ်ဖြစ်ကိုယ့်ရဲ့အရောင်းကောင်တာမှာပဲဖြစ်ဖြစ်အဆိုင်မှာပဲဖြစ်ဖြစ်ထားထားလို့ရတယ်အစီရင်ဖြစ်ပါတယ်ဒီရေတွေကအစီရင်ပြုလုပ်လိုက်ရင်လက်ရှင်ပါမယ်ငွေဝင်ပါမယ်ခင်ဗျာဆိုတော့ဒါလေးတွေဖုံတက်သွားတာမျိုးပဲဖြစ်ဖြစ်အခြားတစုံတစ်ခုတော့အကြောင်းအရာနဲ့အပြောင်းလဲဖြစ်သွားတာမျိုးပဲဖြစ်ဖြစ်ဒါကိုအစ်စ်ပြန်လဲလို့ရပါတယ်နေ့ရက်အချိန်တွေမလိုပါဘူးခင်ဗျာနေ့ရက်အချိန်တွေမလိုပါဘူးဘယ်နေသားမီးမျိုးမဆိုပြုလုပ်လို့ရပါတယ်
ပြုလို့ရပါတယ်ပေါ့နော်ဆိုတဲ့ခါကျတော့ဒီရေရီယာလေးကိုပြုလို့ကြည့်ပါအငွေတွေဝင်နေဆိုရင်တော့ဆရာကိုကျေးဇူးတင်ပါဘောနော်ဒါပဲပြောပါမှာပေါ့အဲ့တော့အားလုံးနှုတ်ဆက်ပါတယ်ခင်ဗျာကျွန်တော်ရွှေဘုံပြားတောင်မမုတ်ကပေးရင်ဆရာဆရာထူအောင်လည်းဖြစ်ပါတယ်ခင်ဗျာ